မင်္ဂလာပါပြည်ပြည်သမားခင်ဗျာဒီနေ့ဆွေးနွေးခွဲအတွက်ကျွန်တော်ဖိတ်ကွက်တောင်းသွားတော့ရှင်မြူသားတိုင်ပင်ခံကောင်စီဥပဒေပွဲဝင် slide အဆက်ခဲ့ဖြစ်ပါရဲ့ဗျဆွေးနွေးမဲ့အကြောင်းအရာတော့ဒီမူခါပုံတိုင်းပေါ့နော်ရှင်ပြည်နယ်မှာမူခါမူတိုင်းခံရသူတွေကိုဘယ်လိုကူညီပေးနေသလဲတော့နိုင်ငံတကာကူညီရပြီလားစတဲ့အကြောင်းအရာတွေဆွေးနွေးတော့ဖြစ်ပါရဲ့ဆိုမင်္ဂလာပါ slide အဆက်โอเคมิงลาบักเนี่ยโอเคปรมาสุอ่ะเหรอที่ยะไคဝင်เนี่ยมุกขมุนเนี่ยอ่ะยะไคเนี่ยပြီးတော့ဖြားပြီးတော့ချင်းတောင်းဖြားเนาะအညာဝင်တယ်ပေါ့เนาะဆိုချင်းတောင်းမှာထိခိုက်ပျက်စီးမှုတော်များတယ်လို့ကျွန်တော်ကြားရတယ်ဆိုထိခိုက်မှုစရင်အရင်ဆုံးပြတ်တက်ပြီးတော့โอเคကျွန်တော်တို့ဒီ ICNCC ကနေပြီးတော့ကောက်ခံထားတဲ့စီးရင်ရပါလေဒီမေလ23ရက်နေ့စုစည်းထားတဲ့အချက်အလက်ရဆိုလို့ရှိရင်စုစုပေါင်းအင်တောင်စုပေါ့နော်အင်ဂျီပေါင်း2984လုံးပေါ့နော်2800နီးပါးထိခိုက်ပျက်စီးတယ်လို့ကျွန်တော်အစင်းရရှိထားပါတယ်အဲ့တော့ဒီလိုရရှိတဲ့နေရာမှာဟိုပါပေါ့နော်စာတင်ကျောင်း185ကျောင်းပါတယ်ဘာသာရေးအဆောက်အဦကတော့100လုံးပေါ့နော်နောက်ပြီးတော့စပဂျီ159လုံးကျွမ်းနာအကောင့်50ပါဝင်ပေါ့နော်ပါဝင်ပါတယ်နောက်ဒီကိုမျိုးနယ်အနေနဲ့ထိခိုက်မှုအများဆုံးမျိုးနယ်တွေအနေနဲ့ကတော့ဒီမတူပီ1210တလုံးမင်းတပ်650လေးလုံးပလက်ဝဘင်းအိနိုယီအဆောက်အဦ400ပေါ့နော်ကမ်ပလက်117ဒါကတော့ဟိုအများဆုံးဟို၄မျိုးနယ်ဖြစ်ပါတယ်ကြည့်ချင်အောင်ဖြင့်ကျွန်တော်ချင်းပြည်နယ်ရဲ့တောင်ပိုင်း၄မျိုးနယ်ကဟိုအများဆုံးထိခိုက်တာကိုဟိုတွေ့ရပါတယ်ခင်ဗျဟုတ်ကဲ့ဆိုတော့အခုတပတ်ကျော်ဆယ်ရက်ကျော်နှစ်ပတ်လောက်ရှိသွားပြီအခုကုညီကစေးရောဘယ်လိုလုပ်နေလဲကုညီကစေးရင်းနဲ့ပတ်သက်ရင်တော့ကျွန်တော်တို့ဒီတက်ဆိုင်ရာမြို့နယ်တွေကမိမိတို့မြို့နယ်အစီအစဉ်နဲ့ဆောင်ရွက်နေတဲ့အပိုင်းပဲရှိပါသေးတယ်ဆိုတော့ဒီမြို့သားညီညွတ်ရေးအစိုးရဘက်ကနေပြီးတော့ပုံတိုင်းမတိုက်ခတ်ခင်မှာတမြို့နယ်ကိုသိမ်းတိုင်းအစိတ်30လောက်ပံ့ပိုးထားပြီးတဲ့ဟာရှိပါတယ်ဒါကတော့ရေးပေါ်တုံးဆွဲပေါ့လေတိုးတော့ခုမုံတိုင်းစတိုက်ခတ်တဲ့14 15ကနေပြီးတော့ဒီနေ့25 26ပေါ့နော်ကျွန်တော် 29ဒီ10ရက်တွင်းမှာတော့အများကြီးမရှိသေးပါဘူးအဲ့တော့ကျွန်တော် 20 ဟို26ရက်နေ့မှာမေလ26ရက်နေ့မှာအိုက်စင်စစီနဲ့ဒီမြို့သားညီညွတ်အစိုးရအကြာကာလပြည်သူ့ချုပ်ရေးပို့ဆောင်မှုဘူကော်မတီနဲ့တွေ့ဆုံပြီးတော့ဒီ NGO အနေနဲ့ချင်းပြည်နယ်အတွင်းကထိခိုက်တဲ့မြို့နယ်တွေကိုဘယ်လိုကူညီမလဲဆိုတဲ့ကိစ္စဆွေးနွေးတာရှိပါတယ်။ဆိုတော့အဲ့ဒီအထဲမှာတော့ကျွန်တော်တို့ဒီအိမ်ထောင်စု2900ကျော်အတွက်တအိမ်တင်ကျပ်1000လုံးနဲ့ကနူးထောက်ပံ့မဲ့အစီအစဉ်ဆွေးနွေးသဘောတူတာရှိပါတယ်။နောက်ပြီးတော့ဒီ ICNC ဘက်ကဟိုအနည်းဆုံးအမေရိကန်ဒေါ်လာ3သိန်းတန်ဖိုးရှိမဲ့ပြန်လည်ထူထောင်ရေးစီမံချက်တစ်ခုကိုရည်ဆွဲဖို့အတွက်လည်းပြင်ဆင်ဆောင်ရွက်ထားတယ်လို့ပြင်ဆင်ဆောင်ရွက်ထားတာရှိပါတယ်။ဟုတ်ကဲ့လေ။အခု29เนาะကျွန်တော်ပြီးခဲ့တယ်ဆိုဝါရဲလောက်ရှိတော့တယ်လေ။မင်းတက်က slide ရောက်မှလည်းမင်းတို့သူအဲ့ကောတပတ်လောက်ဖြစ်ပြီးတပတ်လောက်ပေါ့သူတို့အစီမဘာမှမရသေးဘူးပြောညနေကကိုတူကိုထားတော့ကူညီနေတာပေါ့။ဘလို့အခုနောက်ပိုင်းမှရမှာလားကူညီရတာ။အကူညီတဲ့လက်ရှိအနေထားရတော့ကျွန်တော်တို့ဒီ ICNCC အနေနဲ့လဲတောက်လျှောက်ဟိုတွန်းနေတယ်ပေါ့နော်ကျွန်တော်တို့အကူညီရရှိနိုင်ရေးအတွက်လည်းပဲဒီ NGO အစိုးရအပါအဝင်ပြည်တွင်းပြည်ပအလူရှင်ဖွဲ့စည်းတွေနဲ့ချိတ်ဆက်ပြီးတော့ဆောင်ရွက်နေတဲ့အနေထားရှိပါတယ်ဆိုတော့ဒါဒီပြင်ကလွှဲရင်တော့တခြားဟိုဝင်စီးဆင်းလာတဲ့အနေထားတော့မရှိသေးပါဘူးခင်ဗျာဟုတ်ဆိုတော့ဒါက NGO ပါဝင်ကျွန်တော်ပြည်တွင်းပြည်ပအော်ဒီမှာအတန်းပဲပေါ့နော်နိုင်ငံတကာအကူအညီမေးချင်လို့ပြန်နိုင်ငံတကာကျွန်တော်သိရဆိုတဲ့တင်းနေထမ်းမှာကအာဆီယံအာဟာစင်တာလည်းပေးနေပြီရန်ကုန်ရောက်နေပြီပေါ့ UN လည်းပေးတယ်နော်အမေရိကန်လည်းပေးတယ်ပြန် EU လည်းမနေတနေ့ရက်ပဲကျွန်တော်တွေးလိုက်တယ်ဆိုတော့အဲ့ဒါတွေကဘယ်လိုရှိလဲစစ်ကောင်ရန်ကုန်ရောက်နေပြီလားဟောစစ်ကောင်စီပဲပေးတာလားပေါ့ကျွန်တော် border crossing နဲ့ဒီကျွန်တော် NUG တို့ NUG နဲ့ပေါက်ဖွဲတာလည်း EAO တွေပေးတာမျိုးမရှိဘူးလားဆိုလက်ရှိရောက်ရှိတဲ့အကူအညီကအာဟာစင်တာဘက်ကနေသွားတယ်ပြီးတော့မှရန်ကုန်ကိုရောက်တယ်နောက်ပြီးတော့အိန္ဒိယဘက်ကလည်းနော်အိန္ဒိယဘက်ကလည်းဒီရန်ကုန်ဒီစိတ် sorry ရန်ကုန်ဘက်ကိုပြီးတယ်
နော်နောက်ဘရိုစစ်တွေဘက်ကိုပေးတယ်ဆိုတဲ့ဟာမျိုးကျွန်တော်ကြားရတယ်ပေါ့လေဆိုတော့လက်ရှိပေးတဲ့နီလန်အရာဆိုလို့ရှိရင်တော့စစ်ကောင်စီဘက်ကနေပေးတယ်ဆိုတဲ့အနေအထားမျိုးဖြစ်တယ်ပေါ့နော်ဆိုတော့စစ်ကောင်စီဘက်ကပေးတယ်လို့ပြောရင်တော့ဒါအထူးသဖြင့်ချင်းအတွက်ဆိုလို့ရှိရင်တော့ဒါကတော့အလုပ်မဖြစ်ဘူးပေါ့လေပေါ့ဆိုရှင်ချင်းပြည်နယ်ရဲ့နယ်မြေတော်တော်များများဟာဒီဒေသကာကွယ်ရေးတပ်ဖွဲ့များကစုမှုထိန်းချုပ်ထားတဲ့နေရာတွေဖြစ်တဲ့အတွက်ကြောင့်မလို့စစ်ကောင်စီဘက်ကဝင်လာတဲ့နော်အကူအညီတွေနဲ့ပတ်သက်ရင်တော့ဟိုမြေပြင်ရောက်နိုင်ဖို့တော့ခက်ခဲရှိတယ်ရောက်နိုင်ဖို့အနေအထားမရှိဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ဒါစစ်ကောင်စီနဲ့နော်ဒီဒေသခံတော်လှန်အဖွဲ့အစည်းတွေကတိုက်ရိုက်ထိတွေ့ဆက်ဆံမှုမရှိဘူးနော်ဒါတီထွေးဆက်ဆံမှုမရှိဘူးပေါ့လေအဲ့ဒီအတွက်ကြောင့်မလို့စစ်ကောင်စီဘက်ကဟိုပေးလာတဲ့အကူအညီတွေကိုလည်းဟိုပြုတ်နယ်တွေကနော်ဒေသကာကွယ်အဖွဲ့တွေပြည်သူ့အုပ်ချုပ်ရေးအဖွဲ့အစည်းတွေကလက်ခံဖို့တော့ခက်ခဲရှိနေမှာတင်တယ်အဲ့တော့ဒီနေရာမှာနိုင်ငံတကာကအကူအညီပေးတဲ့အဥ္စာတွေပေါ့နော်ဒီအိန်းနေချင်းအိန္ဒိယပါဝင်အကူအညီပေးတဲ့အဥ္စာတွေဒီဒီမြန်မာနိုင်ငံအတွင်းမှာဖြစ်နေတဲ့လက်ရှိပဋိပက္ခလက်ရှိဖြစ်နေတဲ့ခုခံတော်လှန်ရေးအခင်းချင်းကိုနားလည်ဖို့လိုတယ်လို့အောက်မေ့တယ်။အဲ့ဒီခါကျတော့ဟိုမြန်မာပြည်ကိုပေးလိုက်ပြီဆိုတော့ရော့အင်ဆိုပြီးတော့ပေးလိုက်ယူနဲ့တကယ်ထိခိုက်ခံစားရတဲ့လူတွေလက်ထက်ကိုရောက်နိုင်ဖို့မဖြစ်နိုင်ဘူး။ပိုပြီးတော့ပဋိပက္ခကြီးထွားစေတဲ့အနေအထားမျိုးရှိတယ်။ဖြစ်လာနိုင်တယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီဟိုနိုင်ငံတကာအိန္ဒိချင်းတွေပါဝင်ပေါ့နော်။နိုင်ငံတကာပေးလိုက်တဲ့ကူညီတွေဟာစစ်ကောင်စီဘက်ကိုစီးဆင်းစေခြင်းအပြင်စစ်ကောင်စီကိုအသေးမှပြုတကယ်သူဖြစ်လာတယ်လို့ဒေသမှာတကယ်နေမြေထိန်းချုပ်မှုလုပ်နေတဲ့နော်ဒေသခံတော်လှန်အဖွဲ့အစည်းတွေရဲ့တရှိမှုနဲ့သူတို့ရဲ့တရားဝင်မှုကိုမျက်ကွယ်ပြုသလိုလည်းဖြစ်စေတယ်ပေါ့နော်အဲ့ဒါတွေကိုဆွေးနွေးလို့ရလားနိုင်ငံတကာနဲ့ကျွန်တော်တို့ UNG နဲ့ EAO တွေပေါင်းပြီးတော့ဒီပုံတိုင်းဖြစ်ကစားမှာကြည်ညာချက်ထိုးထားတွေ့အဲ့လိုမျိုးအားလုံးနဲ့အားလုံးဆက်စားပြီးပေးမှုပေါ့ဆွေးနွေးတင်ပြလို့ရတယ်ဆိုအဲ့ဒါနဲ့ပတ်သက်ပြီးတော့ခုကျွန်တော်တို့ဒီ inclusive humanitarian program ပေါ့နော်ဒါ NGO ဘက်ကတိုင်းသားတော်လှန်ဖွဲ့စည်းတွေနဲ့ရောနိုင်ငံတကာ donors ဆွေးနွေးတွေနဲ့ရောချိတ်ဆက်ပြီးတော့ညှိနှိုင်းပြီးတော့ပေါင်းစပ်ညှိနှိုင်းပြီးတော့ဆောင်ရွက်နေတဲ့ mechanism တော့ရှိပါလေသို့တော့ဒီနေရာမှာအရေးကြီးတဲ့ဥစ္စာကနိုင်ငံတကာအဖွဲ့အစည်းတွေကူညီပေးတဲ့နိုင်ငံတွေအနေနဲ့ကမြန်မာပြည်မှာဖြစ်နေတဲ့လက်ရှိခုခံတော်လှန်မှုလုပ်ငန်းအခင်းချင်းကိုနားလည်ဖို့ပူရပေါ့လေဆိုတော့စစ်ကောင်စီကိုပြည်သူလူထုကလက်မခံနိုင်တဲ့အတွက်ကြောင့်အသက်ကိုနော်အနှင်းပြီးတော့နော်အသက်ကိုပဒနာမထားပဲနဲ့နော်ခုခံတွန်းလှန်နေတဲ့အချိန်မှာဟိုတကယ်ဒုက္ခမုံတိုင်းကြောင့်ဒုက္ခရောက်တဲ့သဘောပေးကြောင့်ဒုက္ခရောက်တဲ့ပြည်သူတွေကူညီတဲ့ဥစ္စာကတစ်ဖက်နော်စစ်ကောင်စီဘက်ကစီးဆင်းစီတယ်ဆိုပြီးဥစ္စာကပြည်သူတွေရဲ့ဆန္ဒသဘောထားရုန်းကန်လှုပ်ရှားမှုနော်သူတို့ရဲ့ဆုံးဖြတ်မှုရွေးချယ်မှုဒါတွေအသေးမှမပြုတကယ်သူဖြစ်ပါတယ်ဆိုတော့ဒီလိုဆွေးနွေးနေတဲ့ဥစ္စာကပြောနေမှမဟုတ်ဘူးဒါတစ်လျှောက်လုံးကမနေ့တနေ့မှဖြစ်တဲ့ခုခံစီမဟုတ်ဘူးအနာသိမ့်မှုဆိုတာ2021နော် February 1ရက်နေ့ကလေးဖြစ်လာတာဖြစ်တယ်ဒီတစ်လျှောက်လုံးမှပြည်သူတွေရဲ့သဘောထားပြည့်ပြည့်စုံစုံရှိပြီးသားဖြစ်တယ်နော် NGO ဘက်ကလည်းနိုင်ငံတကာအသီးသီးမှဒီအခင်းချင်းနဲ့ပတ်သက်ပြီးအချိန်ချင်းအသိပေးပြောဆိုထားပြီးဖြစ်တယ်အဲ့ဒီအချိန်ချင်းမှထပ်ထပ်ပြောပြောရအောင်နိုင်ငံတကာကနော်နိုင်ငံတကာကူညီပေးတဲ့အဖွဲ့အစည်းတွေအနေနဲ့မသိဘူးလားပေါ့နော်မသိဘူးလားဟိုအဲ့လိုမေးရမယ့်အနေအထားမျိုးရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီလောက်ပါခင်ဗျာဗာမားထပ်ပြီးပြောရစီဟုတ်ကဲ့အဓိကတော့ကျွန်တော်တို့ချင်းပြည်နယ်မှာထိခိုက်တဲ့ဥစ္စာဟာအင်ဂျီ3000နီးပါးပေါ့နော်အင်ဂျီ3000နီးပါးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ချင်းပြည်နယ်ထဲပိုထိခိုက်မှုများတာကတော့ရခိုင်ပြည်နယ်ပေါ့လေအဲ့တို့ကြောင့်မလို့ရခိုင်ပြည်နယ်ဘက်ကိုအလုံးကြီးနဲ့ကူညီနေတဲ့ကိစ္စကျွန်တော်တို့ဟိုကျွန်တော်တို့ထောက်ခံပါတယ်ကျွန်တော်တို့အနေနဲ့ဟိုလိုအပ်တယ်လို့လည်းကျွန်တော်တို့အမြဲတမ်းခံစားပါတယ်ဟိုကျွန်တော်တို့ထည့်ပို့တော့ထိခိုက်တဲ့ရခိုင်ပြည်နယ်ကိုဦးစားပေးပြီးတော့ဆောင်ရွက်နေတဲ့ဥစ္စာပေါ့နော်သို့တော်လည်းပဲချင်းပြည်နယ်ဟာအာဏာသိမ်းပြီးတဲ့နောက်များမကြာမီခုခံတော်လှန်စစ်ကိုဆင်နွှဲပြီးတော့ဟိုခက်ခဲမှုပေါင်းများစွာကြုံတွေ့နေတဲ့ပြည်နယ်တစ်ခုဖြစ်တယ်လူဦးရေပြည်내လူဦးရေရဲ့20ရာခိုင်နှုန်းဖြစ်တဲ့လူသသိန်းနီးပါးဟာ IDPs အနေနဲ့တော်လကောက်နော် refugee အနေနဲ့တော်လကောက်ကျွန်တော်တို့တင်းရှောင်ဟိုဒုက္ခရောက်နေကြတဲ့အနေအထားမျိုးဖြစ်ပါတယ်အဲ့တော့အဲ့ဒီအခြေအနေမျိုးမှာကျွန်တော်တို့ချင်းပြည်နယ်ဟိုလူဦးရေဒီအင်ချောင်းအင်တန်စု3000လောက်ပဲဆိုရက်စဉ်းစားချင်းနဲ့ခြံထားလို့မရပါဘူးအဲ့လိုခြံထားတဲ့ဥစ္စာတွေဒါဟိုပါပေါ့နော်ဒါဒီရပိုင်ခွင့်လူခွင့်ရေး
ရပိုင်ခွင့်ဒီလူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီပံ့ပိုးမှုရပိုင်ခွင့်ဒါကိုချိုးဖောက်နေတဲ့အနေအထားမျိုးဖြစ်ပါတယ်အဲ့တော့ခုခံတော်လှန်စစ်ဆိုတဲ့ဥစ္စာကလည်းပဲကျွန်တော်ပုံမှန်လင်းပြောမယ်ဆိုလို့ရှိရင်ချင်းပြည်နယ်ရဲ့နယ်မြေနော်60 90ရာခိုင်နှုန်းအထူးသဖြင့်ကြီးလေဒေသတော်တော်များအထူးသဖြင့်လက်ရှိမုံတိုင်းကြောင်ထိခိုက်ခံစားနေရတဲ့နယ်မြေတော်တော်များများဟာကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များရဲ့ထိန်းချုပ်မှုအောက်မှာရှိနေတာဖြစ်ပါတယ်။အဲ့ဒီရဲ့ပါဂရိရှိတရားကိုလက်ခံဖို့လိုပါတယ်။ပြည်သူတွေရဲ့နော်အသက်ပေးပြီးတော့ကာကွယ်တွန်းလှန်နေတဲ့ခုခံတွန်းလှန်နေတဲ့တုတ်စာကိုဟိုအသိမှတ်ပြုခြင်းဖြစ်ဖို့လိုပါတယ်။အဲတကယ်တကယ်ငွေနဲ့နော်ငွေရအလုံးကြီးနဲ့လာတဲ့အခါကျတော့စစ်ကောင်စီဖက်ကစီးဆင်းလိုက်တယ်ဆိုတဲ့ဥစ္စာကပြည်သူတွေရဲ့နော်ခုခံကာကွယ်မှုပြည်သူတွေရဲ့စန္ဒသဘောထားပြည်သူတွေရဲ့ရွေးချယ်မှုကိုအဖြစ်မှမပြုတ်ဘူးလို့တံပိုးမထားတယ်လို့နော်အဲ့တော့အကျန်းဖက်ပြည်သူတွေသတ်နေတဲ့စစ်ကောင်စီကပဲထပ်ပြီးတော့မျက်စိပြထောက်ခံနေတဲ့သဘောမျိုးလို့ပဲကျွန်တော်ကအဲ့လိုပဲမြင်ပါတယ်အဲ့ဒီအတွက်ကြောင့်မလို့အိန္ဒိချင်းနိုင်ငံအပါအဝင်နိုင်ငံတကာဖွဲ့စည်းတွေနဲ့တကယ်ဒုက္ခရောက်နေတဲ့လူတကယ်ကဲချင်းတယ်ဆိုလို့ရှိရင်ဒုက္ခရောက်နေတဲ့လူတွေစီကိုရောက်နိုင်တဲ့ဒီကန်ပေါ်ဆောင်ဖို့လိုပါတယ်ဒါမှမဟုတ်ရင်တော့ဟိုပေါ့နော်ရသေစိတ်ဖြေပေါ့အလုတ်ဖြေရနော်ငါအတိုင်းပြည်ကတော့ငါတို့ကတော့မြန်မာပြည်ငိုခါမုံတိုင်းတင့်တဲ့လူတွေကူပေးလိုက်ပါတယ်ဆိုရက်သဘောနဲ့လှုပ်ယုံတော့မျက်နှာလွယ်ခဲပြည့်လှုပ်ယုံနေတော့တကယ်ဒုက္ခရောက်တဲ့လူတွေစီကိုတကယ်ကူညီတဲ့အထောက်အပံ့တွေမရောက်နိုင်ဘူးလို့ပဲဟိုပြောချင်ပါတယ်ခင်ဗျ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးအထူးတပါးကျွန်တော်ရှင်းပြတော့တိုင်ပြန်ခိုင်းပါဆိုဒီမှာဒီ program slide အကြံကျေးဇူးအထူးတပါးပါ